那段呢，就那工人忙嘛，就主要是把那老马哩，忙忙好，就那不咱那忙了，叫哩，我弄哩，你弄了。我没你要不努力了，我只能把它只能丢丢，多地多地陪多年多少年，搞滴滴会挣钱嘛？那边，兄弟们伢家罗哩，比如家里呢嘛，身边阿哩，哎你嘞吧哩家罗哩，只能家罗搞我哩，所以没事有的啦 ，brand 嘛，罗巴罗巴伢，我路子那不喏 ，BMW 罗巴罗种，哈哈 ，Mercedes 罗，那边都呢都三毛喏，哪里他哪里 CB 哦，哪里有便宜没没的呢？这些塑料的石油嘛，晓得嘛？那都没有讲，老老的钱嘛。ကျွန်တော်စပြီးလုံးလုံးတဲ့အချိန်မှာဟို exactly level ရောက်သွားတော့ ferry နဲ့တော့ပို့သွားရတယ်ပေါ့နော်အဲဒါပေမဲ့နောက်ပိုင်းကျတော့သူရောင်းတာတခြားတွေကားတွေစီးနေတော့ကိုလင်းငါလည်းကိုပိုင်ကားလေးတစ်စီးလောက်ရှင်ကောင်းပါဆိုပြီးကားလေးနဲ့ကိုယုံတက်ချင်တဲ့စိတ်လေးစပေါက်လာလို့ပေါ့နော်ဟုတ်အဲ့ဒါရှိတယ်ပထမဆုံးစီးတဲ့ကားကကျတော့ကိုနိုင်တဲ့ပတ်စံနဲ့ဝယ်တာဆိုတော့ Honda Fit ပေါ့နော်အဲဟုတ်တယ်အဲဟုတ်တယ်ဟုတ်တယ် Fit လေးစီးတာဖြစ်လေးစီးပြီးတော့ဖြစ်လေးစီးပြီးရဲ့ပထမဦးဆုံးနေ့မှာပဲအဲကျွန်တော်ကဟိုဘော second ဝယ်ထားတော့လေသူများရှိရစတစ်ကာတွေအများကြီးပါတာစတစ်ကာကတ်တော့ဟောရှူရှက်ကတ်နဲ့စိတ်နဲ့ရေးပြောနေတာတွေရောပါတယ်အဲ့ဒါလေးကိုစီးတော့ကျွန်တော်ကမှတ်မှတ်ရရကျွန်တော်ဘာမှမဖြစ်သေးတဲ့အချိန်ပေါ့နော်လူလည်းမသိသေးတဲ့အချိန်ဆိုတော့တော်ဝင်ဆန္ဒရှိနေတာပေါ့နော်အဲ့တော့ဝန်ဆန္ဒရှိနေတာမှာဟိုစိတ်ကြေဟာလားမသိဘူးလေအဲ့ဒီအကြောင်းမှာဟိုအတန်ရုံးတစ်ခုရှိတယ်အဲ့အတန်ရုံးတစ်ခုရှိမှာကိုပလိုက်တရားစောင့်ပြီးဖမ်းတာတားပြီးကျွန်တော်ကဘလို့ဘာမှလည်းလုံးမတက် license ကလည်းမရသေးပဲနဲ့မောင်းတာလေစိတ်ကမရှိဘူး license မရလည်းပါဖမ်းတာကျွန်တော်ဖမ်းတော့ကျွန်တော်ကဘာမှလည်းပြောလို့မရအောင်တလားကျွန်တော်ကဘသူပါလဲဘာမှလည်းပြောလို့မရတဲ့အချိန်ဆိုလေအာဒုက္ခပဲဆိုကျွန်တော်ချက်လန့်ဖြတ်သွားပြီးဝိတသိမ့်တော့အောင်ဝိတသိမ့်တော့အဲ့နာမလေးဖင်းဆောင်ဆောင်ကြီးရထားလေအဲ့တိုင်းငေါငေါကြီးနဲ့တလားဘာလို့မလဲငါဘာလို့မလဲဆိုကြောက်ပြီးတော့လေတလားအဲ့ထဲကဘာဖြစ်သွားလဲဆိုကိုမှန်နေတော့မှလေကြောင်သားလေးမာလေးအဖြူနဲ့အပြာနဲ့ပလိတ်တွေ့ပြီဆိုတော့ဘလို့ကဒိနေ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 ဖြစ်အရင်နေအဲ့လိုစိုက်ကိုဝင်သွားတာ Honda Fit ပြီးတော့ကျွန်တော်ပါစီလေဆိုတော့Fit ပြီးတော့ Wish ဘာနော် Wish စီလိုက်တယ် Wish စီပြီးတော့မှကျွန်တော်ကအဲဟိုဟာလေးစီတာ Insight လေးစီတာပြောင်းပြန်ပြန်သေးသွားပါဘောနော် Sport Tire လေးစီခြင်းလို့ဆိုပြီးတော့နိုင်တဲ့ကိုနိုင်တဲ့ပတ်စံလေးနေဆိုတော့ပြီးတော့မှ Insight ကနေမှဒီဂျပန်မာကြီးဖြစ်သွားတာတဖြည်းဖြည်းနဲ့ပေါ့နော်အဲ့တော့ MC လုံးနေနေအဲ့တုန်းကတော့ MC ဆိုတာမျိုးကခက်ကောင်းတယ်လေကျွန်တော်တို့ခင်မှာအဲ့ compete လည်းတိတ်မရှိသေးဘူး junior generation လည်းအဲ့လောက်မိုးလို့မပေါက်လာသေးတဲ့အချိန်ဆိုတော့ကျွန်တော်တို့ကဘိုင်နေနဲ့တုံးတာပေါ့နော်ဆရာကျော်နဲ့ကျေးဇူးကြောင့်ပေါ့ဆရာရဲ့ကျေးဇူးကြောင့်လည်းဟိုတဖြည်းဖြည်းနဲ့မှအလုပ်တွေပိုရလာပြီးတော့မှဒီ effort ကိုပြောင်းတဲ့အချိန်ကျတော့မင်းသားဖြစ်နေပြီပေါ့နော်အဲ့2016တန်ငယ်ဒီပိုင်းရိုက်ပြီးတကာလာတယ်ပေါ့နော်နောက်ပိုင်းအဲ့တော့ရေနွားဆိုတော့ကိုကြီးတို့ကနေမှ production ကနေမှကိုကြီးကပြေးပြေးလိုက်တာပေါ့နော်နေဒီပါးသွားမယ်ဆိုလို့ရှိရင်အဲ့နောက်ပိုင်းကျတော့အာနာလာနဲ့ကဲဒီကဝယ်မယ်ဆိုပြီးတော့ဆုံးဖြတ်လိုက်တာဝယ်တော့လေဖေးနဲ့မေကဟိုပတ်စံလေးတွေပါလေကိုဘန်နေရပတ်စံပဲပေါ့နော်သူတို့ဘေးပြေးထားတဲ့ပတ်စံတွေပဲထုတ်ပြီးတော့ကိုကြီးကပြန်လာတဲ့အချိန်မှာဝယ်ပေးထားတာ surprise ကားကလေကျွန်တော်ဒီလိုမျိုးဆိုအခုနောက်ပိုင်းကျလို့ရှိရင်ကားဆောင်မောင်းကားသားတော့လေလာမပေါ်ပဲထွက်ချင်တာလေတည်ရမလားဟိုမြောက်အုံးသေးရတာကားလေးမောင်းရတယ်ဆိုရတယ်နောက်ပိုင်းကျတော့ကျွန်တော်တို့ဟိုဒီကားချက်သားရဲ့ဒီကားပိတ်တဲ့ဓာတ်ရဲ့ဆိုတော့မြို့လေးမောင်းရင်မခံနိုင်နေသွားတော့ကျွန်တော်ကိုယ်တိုင်မောင်းအောင်မှကြိုက်တယ် driver ပါတော်တော်မှလေမမောင်းအောင်ကျွန်တော်ပါးစပ်နဲ့မောင်းတာဟာကြော်လေးဟိုလှုပ်လေးဒီလိုလိုလို့ဆိုတော့ဟိုဘယ်ချိန်လိုမျိုးလဲဆိုလို့ရှိရင်ကော့ကော့အခုဒီလိုမျိုးသွားတယ်လာတယ်ဆိုလို့ရှိရင်အေးစစ်စစ်လမ်းတွေပါပြင်နေတယ်ဆိုလို့ရှိရင်တော့ကော့ကော့မောင်းတယ်ဟုတ်လို့ရှိရင်တော့မထွက်တာများတယ်ခုနောက်ပိုင်းရတော့လေဒါပေမဲ့ခရီးသွားတယ်ဆိုလို့ရှိရင်ကိုယ်တိုင်မောင်းအောင်မှာတော့ໃຈတယ်ဒီနေ့ကကျွန်တော်ဖုံဖုံတရားလေးနားလိုက်တယ်ပေါ့ကျွန်တော်တရားစခန်းလေးသွားတော့ဟိုတကာကြီးတယောက်ကားတဲ့ရေမောင်းတဲ့ခါမှာစိတ်တူတတဲတို့ဘာဖြစ်တယ်ညာပဲပြောတဲ့ခါမှာဖုံဖုံကဘာမှလဲဆိုတော့ရေမောင်းတဲ့ခါမှာတဲ့ကိုပေါ်ဝင်ခြင်းကမောင်းနေတဲ့လူတွေအကုန်လုံးအယူလိုသဘောထားလိုက်တဲ့ကိုတယောက်တည်းပေါ့နော်အဲ့လိုမျိုးသွားလာနေတဲ့စိတ်လေးကိုစိတ်တဏ္ဍာမှာသဘောထားပေါ့နော်ဒါဖုံဖုံရဲ့ဆုံးမစားလေးပေါ့အဲ့လိုလေးပေါ့တော့စီကံလေးပို့ရှင်ကောင်းမယ်ပေါ့နော်ကိုယ်တိုင်လည်းတစ်ခါတလေကျစီကံမရှိလိုက်ရတဲ့အပိုင်းတွေရှိရအများကြီးပဲပေါ့နော်ဟိုဝင်ထိုးလိုက်ရတာတွေကြော်လိုက်ရတာတွေအများကြီးပဲဟိုလမ်းမှာဟိုလမ်းကဟိုဝေဇန်နာဘက်မှာဆိုတည်တာတယ်လေဒီဒုဝနတရာအစင်းလာလိုက်လို့ရှိရင်ကျွန်တော်တို့ဒီ lane လေး lane လို့ခေါ်တဲ့ lane ကဒီဘာကြီး lane ထဲကိုသွားနေထိတ်နားလေးရောက်လေးရောက်ကောအဲ့ဒါဘွားကြီးဖြစ်သွားအောင်ကျွန်တော်တို့ခွာထားသလိုကြီးဖြစ်သွားအောင်မဆက်နေဘူးလေတိလားတစ်ခုနဲ့တစ်ခုအဲ့လိုမျိုးဟာကြီးကြုံနေရတာလည်းအများကြီးပဲပေါ့နော်ပြီးလို့ရှိရင် mi point ကနောက်တစ်ခုပါလဲဆိုလို့ရှိရင်ကျွန်တော်ဆိုလို့ရှိရင်အစင်းကို
မိတ်တို့မိတ်တို့လုံမှသာလင်ရဲရမယ်လို့ပါဘူးသိတာလေဒီချို့မိဘနေကြတာစိန်းနာနဲ့တခါတစ်ဖက်ဆိုဝါပလိုက်တာတော့ပေါ့ဟောအဲ့မှာပလိရှင်သွားပြီကျွန်တော်ဖမ်းခံရပြီဝါဖြတ်တယ်လို့ပါတော့အဲ့လိုမျိုးလေးကျွန်တော်တို့ရဲ့မောင်းတဲ့သူတွေဘက်ကလည်းအခက်အခဲတွေအများကြီးပဲပြီးရင်ကားလန်ကူးတဲ့အခါမှာဟိုမြင်းကြားမှာကူးတဲ့အခါမှာမြင်းကြားမှာကူးလို့မရက်ပေးတဲ့ကားရှိသလိုမြင်းကြားမှာမကူးဘဲနဲ့ဖြတ်ကူးတဲ့လူလည်းရှိရပေါ့နော်အရန်အန်နေအများကြီးပြီးလို့ရှိရင်အဒက်စီတွေဖင်ထောင်ရက်တဲ့အကြီးဆိုကိုယ်ဝိမာရက်ထားလိုက်တာအဲ့လိုမျိုးပေါ့နော်စီကံလေးနဲ့တော့မယ်လာမယ်ဆိုရင်တော့ကျွန်တော်တို့ကားပိတ်တာလည်းမရှိတော့ဘူးပေါ့။နောက်ဆိုကျွန်တော်ဘယ်လိုလုပ်ရလဲဆိုအခုဆိုလေဘယ်အချိန်မှာကြောင်းဆင်းနေပြီအခုတော့ကြောင်းနေရပိတ်ထားတော့ဆိုတော့လေဘယ်အချိန်မှာဘယ်နေရာမှာယုံဆင်းနေတတ်တယ်ဘယ်အချိန်ကဘယ်နေရာမှာဟိုကားတွေပိတ်နေတတ်တယ်ဆိုတော့ကိုယ့်ကိုမှတ်ထားရအောင်။အဲ့ဒါဆိုဘယ်လိုရှောင်သွားမှာလဲပေါ့နော်။အဲ့လိုမျိုးလေးသွားပြနေတာများ။